ရှင်းစက်ကတက်အောင်ပွဲတွေကွာစာလုံးတွေတွေ့တဲ့မှာဖြစ်စာတဲ့စာကျွင်းကျန်သူရန်သူတွေပေါင်းတွေကျင့်ရှင်ဖောင်းကုန်စစ်ကုန်းကအောင်မြင်တဲ့ဒီနေ့ချက်ချလက်တွေလွတ်ရောက်ွေလက်မကြောင့်ကြအာနာစက်မြင့်တွေပြတ်ကြောင်းတွေပွင့်တယ်မတွေအလုံးဝေးပါလက်မိုင်းတွေကရရှိချိုးဒီပုံမှာတွေ့ကမတိုင်းတွေစက်ငါတို့ပြောလို့ရမျက်နာတွေပါခွင့်မော့ရိုက်တွေ2010နဲ့မှာရာသွေးတွေရောပြန်လဲရချင်းရှိသူတွေနေရ